တလီဇောမူထားဖာချပါအရိပြခိုက်ပါသားဆက်ကလင်းကရော့ဆိုဘာရဲတေတဘက်တရောင်းဒီထင်မှာတော့တော့သေးတော့ကကြောက်ချာမအသက်ခံရမှုမှာထော်ဘီလာရဲတန်တရားတရခံကိုရခိုက်တက်တော်အေကပြန်လို့ဖန်စီထားရကောင်းတောက်တော့မှာဖေရှားခိုက်ထားရနေစကန်ဒီကိုစားတောင်ဖရိုဖီယာပြနေရတဲ့ကောင်းစားရတရောင်းဒီနားထောက်ကြရဖို့ဖိုက်ပါရဲအာတမမှုတန်တရားရှိသူတွေကိုဖန်စီဆိုင်ရှိနေခြင်းထော်ဘီလွန်မောက်လာသူကိုပြန်လို့ဖန်စီရမိန်ထားရလို့ရခိုင်တက်တော်ကတတော်ထုတ်ပြန်ပါရယ်မသိတော်မို့နေပန်ဖော်ဘရောင်ကြည်ရော်နေတဲ့ဖရက်ခန်ခါရရအလီတန်ဘရာဆရာမှာအမှုန်တန်တရားရှိသူဒီကိုရေကဖန်စီဘီကေစိုက်စစ်နေရှင်တဦးထော်ဘီလွန်မောက်လာဆိုဖိုက်ပါရယ်ထော်ဘီလာသူရဦးမော်မော်အေးဖိုက်ပါရယ်သူကိုရခိုင်မြို့သားအဖွဲ့ချုပ်ရခိုင်တက်တော် ULA ရေကစတမ်ဘလာ20ခါးနေမှာပြန်လို့ဖန်စီရမင်ခရဲလို့အေကပရခွန်ရာသူဥခိုက်သူခါကလူမုံကွန်ရမှာထုတ်ပြန်ထားဆိုပါဆရာမအသက်ဖရခင်ဟာဆိုနေပသက်ပြီးရဥမမော်အေပါဝန်တန်တရားရှိသူနှစ်ဦးကိုအေကဖန်စီဆိုင်ဆိုင်နေရှင်ဥမမော်အေကစတမ်ဘလာစီကိုရာနေမှာထော်ဘီလွမ်ရောက်လောက်ခါပြီးခေစတမ်ဘလာနစီခါနေမှာပြန်လို့ဖန်စီရမင်ခါဆိုဖိုက်ပါရဲအသားဆုံးစီကြော်ရဲလီဒမ်ဘရာဆာမဒေါ်နှောင်းယူနေရပသက်တော်မွန်းနေပေါတော့ကြည်ရောကဖိုက်ပြန်သူမရဲစတမ်ဘလာစေခါဝါနီကသူနေထိုင်ရာကြည်ရောကနေတာဝန်ချနေရပန့်ဖော်ပောင်းကြည်ရောကိုစပရာဖို့လောက်ရှင်လန်ခုလက်မှာလိတ်လိသက်ဖက်ခင်ခါရဆိုဖိုက်ပါရဲတောက်ကုံတို့ကပန်းတုတ်တောက်ကုံလမ်းမကြီးတစ်ယောက်မှာရှိရယ်နေရင်ဆောင်းအောင်ဒီကိုဒီရောပိတ်မှာစတောင်ဖရိုဖျော်နင်ဂရာရလို့ဒေသခံတီကပြောခဲ့ပါရယ်ပန်တုတ်တော့ကိုလမ်မာကီလက်အီရတဖောခနိုင်ရှင်ငော့ပင်နဲ့ပေတရာငော့စီမလွဲရနေအင်းဆောင်းုံတီကိုတဲမဲရော့ကြော်လန်ပြီးခဲ့အာနာဘိတ်ဒီလာရော့ဖျော်ပြောခဲ့ပျော်စီဆုံချုံဖို့ဆိုကိုဆိုရင်ရတော့ကိုဒေဖရိုဖျော်နင်ဂရာဇော်လို့တော့ကိုဒေသခံတယောက်ကပြောပါရယ်ရောက်နေအင်းဆောင်းုံတီကိုစတမ်ဘလာသုံးစီရာနီနောက်ဆုံးထားဖိချပြရဖို့ဆိုသောကိုတော့ကမ္ဘရအနာဘေကညွန်ကရောစာထောက်ထရပရိုက်တေလို့ဒေသခံတယောက်ကပြောပါရယ်သလွန်ဒီပြီမှာကိုငင်ထောက်ပံ့မှုတိနေပေါ်လာတော့ရခိုင်ကစိုက်ဘစ်ဒုက္ခတွေတချို့ဆန်ကွတီဆလာနေရတဲ့ကောင်သလွန်ဆပတ်ကိုထုံလုံးပြလာဖို့ဖိုက်ပါရယ်ကိုမောင်မောင်ကတောင်းစာပြီးဖို့ဆိုပါရခိုင်ပြည်နယ်မှာနိုင်ငံတကာဖွဲ့စည်းတည်နေပရီတွန်ဖွဲ့စည်းတည်ကိုရင်ထောက်ပံ့မှုနေပါလာရတော့စိုက်တွေမျိုးမွန်ကေရက်ကော့ဥဒလောင်းကြောင်းစိုက်ပေးဒုက္ခသည်စခန်းမှာဒုက္ခသည်တည်ဆင်ခွေစနိုင်ကြရပါလေဆင်ဝေဖို့ဖိချမတဲနိုင်ရတဲ့တော်တန်နေကောင်ဇီပိုသားတာရယ်ဆင်ခွေတည်ကိုဝေယူစားတော့နေကြရလို့ကြောင်းစခန်းကဒုက္ခသည်တည်ကဆိုပါရယ်ဥဒလောင်းကြောင်းဒုက္ခသည်စခန်းမှာပလာဝမျိုးနဲ့စိန်ညာဝစိန်ဆန်းဒိုရှောင်းဝနမတာနဲ့မိလာဝစရဲကြေရော်ဒီကနေစိတ်ဝေရှောင်းတိန်ရှောင်းလာတဲ့လူတွေတရန်90ကျော်ခိုးလုံးနေခဲ့ဆိုပါရောင်းထေကတချို့ဒုက္ခသည်တွေကတော့ဆန်ခွေးနဲ့ဆန်ကောင်းကို raw ရှာမနာစားတော့နေကြရလို့ဆိုပါတယ်လာဟင်ရခိုင်မှာဆန်တိတ်ကိုဖေးတာတသိန်းတသောင်းကျော်လောက်ပြီးနေရပြီးခဲ့ဆန်ခွေးတိတ်ကိုဖေးတာခေါင်းတောင်းကျော်ဟင်းရဲ့တော်တာနဲ့ဝမ်ဝေမဟင်းရဲ့ဒုက္ခသည်တွေဆန်ခွေးကိုရဝေစားနေကြရလို့ပြောပါတယ်ရောင်းဘရောင်းရခိုင်ပင်နေတော့မလို့နေတော်တော်များများကဒုက္ခသည်စခင်တီကို NGO INGO ICRC စားရလူသားချောင်းစန္ဒာထောက်ထားအကူအညီပေးနေတဲ့နိုင်ငံတကာဝေစီတီကစန္ဒရိခာနဲ့အသုံးဆောင် PCT ကူညီထောက်ပံ့မှုမဟိစောတနိုင်လောက်ဂရမ်ရောလာပြန်တော့ဒုက္ခသည်တီကပြောပါရယ်လာဟိမှာတော့ကဘာစန္ဒရိခာစီစဉ် WFV အဖွဲ့တခုတီကလာဒုက္ခသည်တယောက်ကိုတလားမှာဖိတာ3000နှုန်းနဲ့ကူညီထောက်ပံ့နေစောဖိတ်ပါရယ်ရောင်းဖိတာ3000ဆိုတော့လူတယောက်ဤမုံဖို့တတာဟင်းရဲ့တော်တနေဒုက္ခသည်ဒီမှာစာဝဲနေပြီပြည်လို့ကရောနာဂျာပန်အလုတ်ကန်တီကိုရာလုံးနေကြရတယ်လို့မရဘူးမလို့နေမရတဲ့ဒုက္ခသည်စခန်တောင်းခန့်ဥမောင်မြင်းသိန်းကပြောပါတယ်ရေဒါလေးဒုက္ခသည်တို့မှာလုတ်ကန်ခွန်လဲရှားပါတဲ့ရခိုင်မှာကရောနာဂျာပန်အလုတ်ကန်ရာဟင်းပေါ်ခွန်လဲနေပါနေတယ်တော်တယ်လေစာဝဲနေပြီမှာပြည်လို့စခန်တောင်းဟင်းသူတီပရပရာတီရာသိရပါတယ်အာရဗီခိုင်ပါသားဇေကိုစောမြနာဆောင်ပြီးခဲ့တဲ့တော်တာရှင်ဒီအလောင်းခွန်လဲရှမ်းမြေကပါစီကျေးဇူးတော်ပါတယ်ကျွန်တော်ကတော့အောင်ထူပါ
Bye.